Hello ပရိသတ်ကြီးတို့မင်္ဂလာပါယခုတစ်ခေါက်မှာတော့မြန်မာကိုစိတ်ဝင်စားပြီးတော့မြန်မာစာသင်ရတာ9နှစ်ရှိပြီလို့ပြောတဲ့တရုတ်မာလီနီကီဆန်နင်းပွင့်ဖြူအကြောင်းကိုဖော်ပြပေးသွားမှာပါဒီအကြောင်းလေးကိုမတင်ဆက်ခင်မှာတော့ဆက်လျော channel လေးကို subscribe လုပ်ရသေးရင်အရင်ဆုံး subscribe လုပ်ပေးကြအောင်နော်ဟုတ်ကဲ့အကြောင်းအရာလေးကိုဆက်လက်တင်ဆက်ပေးသွားပါမယ်မြန်မာနာမည်နှင်းပွင့်ဖြူလို့ခေါ်တဲ့တရုတ်မာလီနီကီဆန်ဟာသူ့ရဲ့ Facebook page လူမှုကွန်ရက်မှာမြန်မာစကားကိုတုံးပြီးတော့ဗီဒီယိုလေးတွေတင်ခဲ့ရမှာမြန်မာပရိသတ်အများစုရဲ့အားပေးမှုကိုရရှိခဲ့တာပဲဖြစ်ပါတယ်။သူမဟာမြန်မာသာသင်ရတာ9နှစ်ရှိပြီဖြစ်ပြီးယခုအခါမှာတော့ချစ်စရာစကားသံဝဲဝဲလေးနဲ့မြန်မာလိုကြွမ်းကျင်ပိုင်နိုင်စွာပြောနိုင်နေပြီပဲဖြစ်ပါတယ်။မရဲ့ Facebook လူမှုကွန်ရက်မှာတင်လေးရှိတဲ့အကြောင်းအရာကလေးတွေကတော့သူဟာမြန်မာစာကိုဘလို့လေ့လာခဲ့ရဲဆိုတဲ့အကြောင်းတရုတ်မြန်မာပုံစံနှိစက်တဲ့အစာအသောက်တွေသူ့ရဲ့ TikTok ဗီဒီယိုလေးတွေတရုတ်ရိုးရာပုံပြင်တွေနဲ့ရေပန်းစားတဲ့သချင်းလေးတွေ Dance Challenge တွေနဲ့ဗဟုသုတရပွဲဗီဒီယိုလေးတွေကိုတင်လေးရှိပါတယ်နောက်ထပ်လည်းမြန်မာစကားစတင်ခဲ့တဲ့ကအချိန်နဲ့ယခုလက်ရှိအခြေအနေမှာမြန်မာစကားပြောဆိုရေးဘလို့တိုးတက်သွားလဲဆိုတော့ပြောင်းလဲသွားတဲ့ပုံစံလေးတွေအစဉ်အဆက်ကိုလည်းတင်ထားပါသေးတယ်။သူမဟာသူ့ကိုယ်သူနှင်းဆိုတဲ့အနန်းစားလေးတုံးပြီးတော့သူမကိုအားပေးတဲ့မြန်မာပရိသတ်တွေနဲ့လည်းအကျန်းတော်ဝင်ရှိလာတာကိုတွေ့ရပါတယ်။နီကီဆန်ဟာသူမရဲ့ personal blog လေးကနေပြီးတော့သူတင်ခဲ့တဲ့ video file လေးတစ်ခုဟာဆိုရင်တော့အဆိုတော်ပူပူရဲ့အရေးကလေးလို့အမည်ရှိတဲ့တချင်းလေးကိုသူမဘလို့ကြိုးစားပြီးဆိုထားခဲ့တဲ့အကြောင်းလေးတွေနဲ့တချင်းဆိုထားတဲ့ video လေးကိုတင်ထားခဲ့ပါတယ်။သူမတင်ထားပြီးတော့တရက်အကြာမှာတော့အဆိုတော်ပူပူကသူမရဲ့ video လေးကို share ပြီးတော့တတော်မြန်မာစကားပြည့်တဲ့တရုတ်မလေးပါလားအကြီးကလေးလိုတချင်းလေးကိုဆိုထားတာချစ်စရာလေးပဲဆိုပြီးတော့သူမရဲ့ဝီယီမိုးဆိုတဲ့ Facebook account ကနေပြီးတော့ချီချူးမှတ်ချက်ပြုထားတာဖြစ်ပါတယ်နီကီဆန်ကလည်းနှင်းအရင်ချွတ်တဲ့အဆိုတော်ပူပူရာနှင်းရဲ့တချင်းဆိုထားတဲ့ video လေးကို share တယ်ခုံယူတယ်ကိုမက်မှာမြန်မာတငယ်ချင်းတယောက်ကပျော်ပေးပြီးမှနှင်းစာတည်တယ်ကျေးဇူးတင်ပါတယ်ပျော်လိုက်တာဆိုပြီးတော့သူရဲ့နှင်းပွင့်ဖြူနီကီဆန်ဆိုတဲ့ page မှာထို caption လေးနဲ့ပြန်လည်တင်ထားခဲ့ပါတယ်။ Celio ပရိသတ်ကြီးတို့လည်းနှင်းပွင့်ဖြူနီကီဆန်ကိုတစ်ပြီးတော့အားပေးတဲ့သူတွေရှိကြလား။မှတ်ချက်လေးတွေလည်းရေးပေးသွားအောင်နော်။နောက်ထပ်လည်းစိတ်ဝင်စားစရာသတင်းအကြောင်းအရာလေးတွေကိုတင်ဆက်ပေးမှဖြစ်လို့ Celio channel လေးကိုစောင့်မျှော်ကြည့်ရှုပေးပါအောင်နော်။